တကယ်ကြားလုံးမိလာပါကျွန်တော်ဒီနေ့မှာဆိုရင်ထိုင်းလက်ဖက်ရည်ဖြော်มาဖြစ်ပါတယ်ထိုင်းလက်ဖက်ရည်ကသူ့ရဲ့မှုရဲ့နဲ့လေးကတမျိုးလေးဖြစ်တာကြောင့်ခြိုက်တဲ့သူတွေကအရန်ကိုခြိုက်ပါတယ်ကျွန်တော်လည်းထိုင်းလက်ဖက်ရည်တွေကိုအရန်ခြိုက်တဲ့ထဲမှာပါပါတယ်ထိုင်းနိုင်ငံမှာဆိုရင်တော့လီလက်ဖက်6ထုပ်ကတော့ဘယ်နေရာမှာဆိုအလွယ်တူဝယ်လို့ရတဲ့လက်ဖက်6လည်းဖြစ်ပါတယ်ကျွန်တော်ကတော့2မျိုးဖြော်ပြပေးထားပါတယ်တမျိုးကကြတော့ထိုင်းလက်ဖက်ရည်ကိုစိုင်မာဝယ်တောက်တဲ့အချိုချိုစိမ့်စိမ့်အရသာရဲ့နောက်တစ်မျိုးကတော့ထိုင်းလက်ဖက်ရည်ကိုကော်ဖီဆိုင်တချို့မှာရောင်းတဲ့အခါမှာဆိုရင်သူကနှုတ်စီနဲ့မဖြော်ဘဲနဲ့နွားနှုတ်လေးနဲ့ဖြော်ထားတဲ့ပုံစံလေးပါ။ရောင်းတဲ့ဝင်မဟုတ်ပါဘူးခင်ဗျာ။အိမ်မှာအလွယ်တကူဖြော်တောက်လို့ရတဲ့ပုံစံလေးပဲဖြော်ပြထားခြင်းဖြစ်ပါတယ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ငငယ်ကြီးအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။ဗီဒီယိုလေးကိုနှစ်သိမ့်လဲ like and share လေးလုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျာ။ငငယ်ကြီးအားလုံးကျမ်းမာပျော်ရွှင်ကြပါစေ။ Bye bye.